ရှိလာစွာသောညီအကိုမောင်နှမပေါင်းတို့ဒီကနေ့ပါစကာကာလစရုပ်ထတနင်္လာနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်ယောဟန်အခန်းကြီး30အခန်းငယ်1မှ30အထိဖြစ်ပါတယ်။ယေရှုဖျားရှင်ဟာသေယာမပြန်ရှင်နိုင်တဲ့ဖျားသခင်ဖြစ်တဲ့အတွက်ကြောင့်ကျွန်တို့ကိုဘဝတည်းသို့လမ်းညွန်ခေါ်ဆောင်နိုင်တဲ့တူတိန်ကောင်းတပါလေဖြစ်ပါတယ်။ယေရှုဖျားရှင်ကကျွန်တို့ကိုဥဆောင်နိုင်တဲ့ခေါင်းဆောင်ကောင်းတပါဖြစ်လို့သူကိုယ်သူတိုးထိန်ကောင်းပုံဥပမာဆောင်ပြီးမိန့်တော်မူပါတယ်တိုးထိန်ကောင်းကတိုးတွေကိုတကောင်ချင်းနာမည်တက်ခေါ်ထုတ်ပြီးရှေ့ကဥဆောင်သွားပါတယ်တိုးတွေကလည်းသူတို့ရဲ့တိုးထိန်ကောင်းအတန်နဲ့ရင်းနှီးသိကြွားနေလို့တိုးထိန်ကောင်းရဲ့နောက်ကိုလိုက်ကြပါတယ်တခြားဒဇိန်လူရဲ့နောက်ကိုတော့မလိုက်ကြပါဘူးယေရှုဖျားရှင်ဆိုတဲ့တိုးထိန်ကောင်းရဲ့နောက်ကိုလိုက်ရင်အနေရကင်းမယ်စကြက်ကိုတွေးရမယ်တိုးရင်ကောင်းရဲ့နောက်ကိုမလိုက်ဖဲတခါမှမရင်းနှီးမတိကျွမ်းတဲ့တစိမ့်နောက်ကိုလိုက်ပါကတက်ဖြတ်ဖြစ်စီခံရမယ်မြန်မာနိုင်ငံမှာကျွန်တော်တို့ပြည်သူတွေလည်းဘယ်လိုခေါင်းဆောင်မျိုးနောက်ကိုလိုက်မှလဲပြည်သူတွေကိုတက်ဖြတ်ဖြစ်စီနေတဲ့သခိုးနောက်ကိုလိုက်မှလားတိုးရင်ကောင်းနဲ့တူတဲ့ခေါင်းဆောင်ကောင်းနောက်ကိုလိုက်မှလားဒါကြောင့်ယေရှုဖျားရှင်ကတခိုးသည်ခိုးယူ၍တပ်ဖြတ်ဖြစ်စည်းခြင်းငါသာလာ၏ငါမူကားသူတို့အားအသက်ကိုရစေခြင်းက၎င်းထိုအသက်ကိုပို၍ကြွယ်ဝစွာရစေခြင်းက၎င်းလာ၏လို့မိန့်တော်မူပါသည်တခင်ယေရှုကြွလာတာကလူတွေအသက်ကလေးရှင်ယုံလေးအတွက်တင်မဟုတ်ဘူးကျွဲဝါတဲ့အသက်တာကိုရရှိဖို့ဖြစ်ပါတယ်။ကျွဲဝါတဲ့အသက်တာဆိုတာနေရတာပျော်တယ်၊ကြည်နှက်တယ်၊မျော်လင့်ချက်ရှင်သန်နေတဲ့အသက်တာကိုဆိုလိုပါတယ်။ကံအားလျော်စွာကျွန်တော်တို့ခရိယန်တွေကတိုးထင်းကောင်းရဲ့အတန်ကိုနားမထောင်ဘဲလောကရဲ့အတန်တွေ၊ပကာတနရဲ့အတန်တွေကိုပို့ပြီးနားထောင်တတ်ကြတယ်။လောကကပေးတဲ့အတုရောင်ပျော်ရွှင်မှုကိုရပြီးဒါကိုကျွဲဝတဲ့အသက်တာလို့အခင်မှားနေကြတတ်ကြတယ်။ဒါကြောင့်ကာမဂုဏ်စိတ်တွေမထိန်းချုပ်ဖဲမကောင်းတဲ့အပြုမူတွေမကောင်းတဲ့ရုပ်ပုံဗီဒီယိုတွေကိုဆွဲလန်းနေကြတယ်။ဒါတွေရဲ့ဆိုးကျိုးတွေကတော့မတန့်ရှင်းမဖြူစင်ကြတော့ပဲလက်မထက်ခင်ပေါင်းသိမ့်နေထိုင်ခြင်းလက်ထပ်ပြီးနောက်ပိုင်းမှာလည်းအခြားသူတစ်ပါးနဲ့အိမ်အောင်ရေးဖောက်ပြန်ခြင်းတွေဖြစ်လာကြပါတယ်။ထာကြောင့်ယေရှုဖျားရှင်ကငါသည်သူတို့ဝင်သောတကားဝဖြစ်တယ်လို့မိန့်တော်မူပါတယ်။အဲ့ဒီယေရှုဖျားရှင်ဆိုတဲ့တကားဝမှဝင်ရင်အနယ်ကင်းမယ်၊ကျွယ်ဝတဲ့အသက်တာရမယ်၊ဝမ်းမြောက်ဝမ်းသာနေနိုင်မယ်၊ထာဝရအသက်ကိုရပါလိမ့်မယ်။နားဆင်သူအားလုံးပေါ်ဖျားသခင်ရဲ့ကောင်းခြင်းမင်္ဂလာများခံစားကြရပါစေ။